တို့တော်ဝန်အရေးတုံးမှာပြည်တော်စုမပြုတ်ွက်ရေးတို့အရေးတိုင်းရင်းသားစီးလုံးညီညွတ်မှုမပြုတ်ွက်ရေးတို့အရေးချုပ်ချာအာနာတည်တံ့ခိုင်မြဲရေးတို့အရေးဒီလက်ဆောင်ကတော့မောင်လာမူထုံးကိုခေါ်တယ်လူသားလေးတူပါလူလောကတွေချစ်စရာကောင်းတဲ့လူကလေတန်းကျောင်းသားထက်တန်းကျောင်းသားဘဝတွေပုံမှန်တန်းဖြစ်တယ်သူသားတွေကဖြစ်ပေါ်တာမိဖုရားတွေဖြစ်စေကြတယ်ရန်အောင်ဒီစားချင်ဝိတ္တိစံပါရမီရှင်တို့ရဲ့ပုံစံအောင်မြင်ကြကြပြီတရုတ်ဆောင်ကုသိုလ်ရှိတဲ့အမှုပိုင်ဆိုင်ရဲ့အဆိုရမှာအောင်မြင်ကြတော့ကရှိတယ်ဘုရားနာသီသူဟာအဲ့ဒီအောင်မြင်မှုမြို့ကဖြစ်ပေါင်း25ရက်ဝန်းကျင်အထိကြာရှိခင်းသွင်းပြည့်စုံတဲ့ဆုံးလို့အောင်သူ့နှလုံးသားမှာ
မှတ်တမ်းပြင်ဖို့ပုံပြင်ရန်ကုန်လာချစ်တဲ့ပြည်ရန်အောင်ချစ်တဲ့ပြည်ချစ်ကြံပြန်ဝဲကြီးကတင်ဆက်ကြတယ်ကျင်ညာအပ်ပါလေThank you.
နေနေရရကငငင်းသီးသီးရကျွန်တော်ရဲ့ညောင်လေးနဲ့သမီးများဆိုတဲ့ပွဲကိုကြည့်ကျွန်တော်အားဒီလိုကြော်လာတဲ့ပြည်သူများအားလုံးကိုဒုဥချင်းတယောက်ချင်းစီကိုမင်္ဂလာမောင်းနဲ့ပြည့်စုံပါစေလို့ကျွန်တော်နှုတ်ဆက်ပါတယ်ခင်ဗျာကျွန်တော်ဒီပွဲကြီးဖြစ်ဖို့အတွက်အားစိုက်ဖို့တွေခေါင်းအားတွေအလူမကြမှုတွေသိခဲ့ရတဲ့တော့ပါလေအမှုပညာတွေကြီးခဲ့ရတဲ့လောဘတွေနားလည်မှုလွယ်ခဲ့လို့ဖြစ်ခဲ့ရတဲ့တော့ကလေးအားလုံးပြည့်တဲ့ကြီးလက်ကုတ်တန်းအောင်မှာအပြုံးနေအောင်မှာကျွန်တော်အားလုံးအငွေ့ပြန်လို့ကြောက်ွယ်သွားပါပြီခင်ဗျာဒီလောက်ကျတဲ့ကြီးကြီးလည်းပါဒီလောက်များတဲ့ပြည့်တဲ့ကြီးအပြည့်ကျန်အားပေးလိမ့်မယ်လို့ကျွန်တော်လုံးဝမထင်သေးခဲ့ပါဘူးအဲ့တော့ကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ဝေဖာပေးခဲ့တဲ့ကျွန်တော်ဒီလူရှင်မိဘနှစ်ပါးကျွန်တော်ရဲ့သင်ဆရာမြင်ဆရာကြားဆက်များအားလုံးကျွန်တော်ဒီနေရာနေပြီးတော့ကာရဝပြုပါတယ်ခင်ဗျကျွန်တော်နဲ့အတူတူကလေးဘွားဆက်ပြီးတော့ရင်းနှီးကြောင်းနေရတော့တငယ်ချင်းရောင်းများအားလုံးမိစုများအားလုံးကိုလည်းဒီလိုတူလက်တည်ရှိပါတယ်ကျွန်တော်ဒီပွဲအောင်မြင်အောင်ပြည့်မြအောင်ကျွန်တော်အားပေးကူညီစိတ်ဆွရင်ညီအစ်ကိုချက်ပြီးတော့ IP Gas မှာကျွန်တော်တို့အကူကြီးဘုံဝီတိုက်ထွန်းလေးဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ဒီပတ်လန်းအားပေးကူညီပံ့ပိုးပေးတော့ Godos Coffee Mist ဖြစ်ပါတယ်ပြီးတော့ကျွန်တော်ဒီပွဲပြည့်မြောက်တဲ့ပြည့်မြအောင်အစလာရအနွန်တခန်းအညူညင်ခံပြီးတော့ကျွန်တော်လက်တွဲခုလာခဲ့တဲ့စူပါစတာကိုချိုကြီးတို့ဘိုးအင်တာတိန်မန့်တို့ကိုလည်းကျေးဇူးတင်ပါတယ်ပြီးတော့ကျွန်တော်အင်ကြီးချုပ်ပြီးတဲ့ဒီဇိုင်းများအားလုံးကိုလည်းကျွန်တော်ကျေးဇူးတင်ပါတယ်ကျွန်တော်နောက်ပိုင်းမှာအသေးသေးပြန်ပြီးတော့ကျေးဇူးတင်စကားပြောကြပါဦးမယ်ခင်ဗျာကျွန်တော်လေးဘလောက်ညာတဲ့ပြည့်သက်ကြီးကိုကျေးဇူးဥပဒေရဲ့သူရှိတော့ကျွန်တော်ဘာစကားကိုဘယ်လိုစပြောမှမသိဘူးကျွန်တော်စဉ်းစားလောက်လေးကျွန်တော်ညံမီလောက်လေးကျွန်တော်ပြောပြရစီကျွန်တော်နောက်ထပ်လူပြဖို့ခွင့်ရရခဲ့ရတယ်ကျွန်တော်ချစ်တဲ့ဟောရီယာပြည့်တဲ့ဒီကိုတင်းဆက်ရအမေရဒီလိုနောက်ဘုံမှာလူပြန်ဖြစ်ခဲ့အမှုပညာရှင်တယောက်အင်အားကြီးမှာအစသရရကြွန့်ကျင်တက်မြောက်တဲ့အမှုပညာရှင်ကောင်းတယောက်ဖြစ်ပါစေလို့ကျွန်တော်ဘုရားမှာဆုတောင်းပါတယ်ဒီကတိကြပါငင်္ဂလာပါလက်ကောင်လက်ပါအဲ Okay လိုက်ပါ Okay အခုဒီနောက်ဒီကတိအားလုံးမင်္ဂလာပါမင်္ဂလာပါအခုမင်္ဂလာပါမင်္ဂလာပါခင်ဗျာကျွန်တော်ခင်နိုင်ပါကျွန်တော်ဂျုံဖြိုးနဲ့မားနေပါဆိုလို့ပါမင်းဘုံမင်းဂျုံဖြိုးဆိုတော့ဒီဘက်ကပြေတီဦးကဘယ်လိုနေရမှန်းမသိဘူးချစ်မင်းကပြေတယ်နေတဲ့ဦးလေးကြီးကျွန်တော်တို့၃ယောက်ဒီနေ့ရမှာအလားတိုင်ရမှာပါတွဲပြီးတော့တိဆိုးဖြော်ပြမဲ့နတ်သမီးလေးတွေကဘသူများဖြစ်မလဲဆိုတော့ကျွန်တော်နည်းနည်းမေးပါကိုဘယ်လောက်ဖြစ်လဲဆိုတာသိချင်လို့ဟမ်နော်အာအဲ့ဒီနတ်သမီးလေးတွေကကိုရန်နဲ့အရန်လိုက်ဖက်ညီတယ်လို့ပြိတ္တကြီးကအမြန်ပြောပြောခဲ့တဲ့မင်းတို့ဘသူဖြစ်မလဲအရန်မောင်းလဲညီတယ်ဆိုတာလေအရန်မောင်းကိုရန်လေးနဲ့တူတယ်ဆိုရင်တော့သိတယ်ဘသူတော့တက္ကသိုလ်ဘုံမုံလေးတက္ကသိုလ်ဘုံမဟုတ်ဘူးလေကွာအဲ့ဒီမင်းသမီးကညီမတွေထဲမှာအကြီးဆုံးဟဲ့ဘယ်လောက်ရှိလဲမင်းမျက်နှာလောက်ရှိတယ်မဟုတ်လေအရန်မောင်းမင်းမျက်နှာတက်တော့ကြော်သေးတယ်အဲ့လိုပြောတာဘယ်ကြက်သိမ်းထားဟိုပြည့်တဲ့ကူမင်းကြည့်ပါဦးကျွန်တော်နဲ့အရန်မောင်းကြီးတူတဲ့မင်းသမီးကဘာလို့ဖြစ်မလဲဘာလို့ဖြစ်မလဲဘာလို့လဲ
ဟုတ်ပါတယ်ပြန်ပြောပါနောက်တစ်ခါပါပါငါအမက်ရွေးလို့ရတယ်ငါပြောတာလိုက်လို့ရတယ်ကျွန်တော်ညီမဆိုပြပူဇော်နေတယ်လို့မင်းကလွယ်ရင်ဆိုတဲ့အချင်းမျိုးကို तू ကမင်းကလွယ်ရင်လို့ကိုအခုပြောနေတယ်အကောဘယ်လိုပြန်ပြောမလဲကျွန်တော်လည်း तू ကလွယ်ရင်ပေါ့ဗျာဟုတ်ပါပြီကိုရန်လေးကနေပြောလာတဲ့မဆွေးမြတ်သူစားကိုမင်းကလွယ်ရင်တွေ့တဲ့သူရဲ့ရင်နဲ့အင်းညာလာတဲ့ရေလိုချင်းယူလှဲ့တော့ကွယ်ချစ်ဆုံးလေးမို့ကိုမင်းတွေ့ပြီးခြင်းနဲ့ရှင်နဲ့အမြမျက်နှိုးတွေ့တာချစ်ရပါတော့ဘေးကောင်ကြီးအမလေးတည်ရဲလိုက်တာဘေးကောင်မလေးလည်းမသိဘူးတတိယချင်းများတော့နဲ့ဦးလေးစာရေးလိုက်တယ်ကွာဦးလေးတော့ဦးလေးကအဲ့လိုရေးမလားမင်းဦးလေးကလည်းမင်းကိုတစ်ဖက်သက်ကြိုက်ကြိုက်နေမှာပေါ့ဟုတ်တယ်ကောင်းမယ်ခွေးမျိုးတွေဥစားကျွန်တော်လည်းမနာမကော
ဦးလေးသတိရကျင်းသားဆောင်နဲ့စာရေးလိုက်တော့ကွာမင်းအမှုပညာလောကထဲကိုခြေစုံပြက်ပြီးဝင်မယ်ဆိုမေကျွန်တော်မင်္ဂလာတောင်ကျွန်းမှာတော့မှမီးသွားတက်တော့ဘာလို့ရောက်ပြောနေခြေစုံပြက်ဝင်တာအမှုပညာလောကထဲကိုခြေစုံပြက်ဝင်မယ်ဆိုပြီးတို့ရွာထွက်သွားကြတဲ့ကရွာမှာရှိတဲ့အပြိုလေးတွေမှန်မှန်များတော့အာအလုံးကဟောသတိရနေတယ်ပေါ့ဝင်းတာနေကြတယ်ကွာဒါပေမဲ့တဲ့တွားကစားသတိမရဘူးဆိုပေမဲ့အချိန်လေးကြာလာတော့လေလွမ်းကြတာပေါ့ဘယ်သူမှဂယုမဆိုင်တော့ပါဘူးမင်းအဲ့လိုရွာနေ3လနေလောက်ပျောက်သွားပြီမထင်မဖဲဗီဒီယိုထဲမှာမိမျက်နှာကြီးဘွားကနေဆိုပေါ်လာတော့မှတို့ရွာတရွာလုံးကဝိုင်းပြီးချီးကျူးကြတယ်ပေါ့တွေးနဲ့ထွေးကြတယ်ကွာအဲ့မြန်မာညိုမရအောင်ဖြစ်ရတယ်ဖြစ်ရပါဘူးမင်းဆက်ကတို့ယူပါမှာနာပြီဆိုတဲ့နေ့ရတော့တို့ယူပါမိပြက်တဲ့နေ့ပဲပြေတုတွေလိုက်တာကွာကောင်းကောင်းဖတ်ကွာအဲ့ဒါမင်းယူပါမှာတဲ့မင်းဆက်ကနာပြီဆိုတဲ့နေ့ရတော့တို့ယူပါတေပါလို့မိပြက်ပင်နဲ့မိဆက်နဲ့ပြတဲ့ယူပါထိတ်ကတစ်ဖေးဆံသွားပြီးကြည့်တော့မှငါကားကိုပြတယ်ပေါ့ကိုရီးယားကကောင်းလိုက်တာမပြီးတဲ့ကားပဲကြည့်နေတယ်။အဲကိုရီးယားကကြည့်နေတဲ့မှာမင်းကကိုကြည့်မယ်ဆိုပြီးစိတ်ကူးရတာနဲ့ဘောလုံးကွဲနိုင်ကိုပြောင်းလိုက်တယ်။ဒါကောင်းကောင်းခတ်သွားမယ်။ဒါပေမဲ့မင်းတို့တို့တွေကလုံးကသဘောကျနေကြတယ်။ဟုတ်ပါရဲ့။မင်းရွာကိုပြန်လာမယ်ဆိုလို့ရှိရင်တရွာလုံးကမျောနေရမှာပါတဲ့။ဘာလို့လဲ။လက်စကားထဲမှာသရုပ်ဆောင်လာမှန်သမျှအချောက်ခန်းလေးတွေများများတွေ့ရတယ်။အဲဒီတော့အရင်သဘောကျတယ်။ကျေးဇူးတင်တာဆင်ပါရှင်။မင်းတို့ရွာပြန်လာလို့ရှိရင်စောင့်နေမယ်အဖွဲတစ်ဖွဲရှိတယ်။ဘာလို့လဲ။ကာလာသားအဖွဲကမင်းကိုအကျယ်ချဲ့ခြင်းနဲ့အစ်တရာရလောမှာအားရတာလေမနှောမှာကွာစောင်းကောင်းလို့ကလည်းမဟုတ်ငါရှိလာတာမဟုတ်ဘလို့ရှိလာအိုရန်လေးရှိလာကွင်လေးရှိလာစောင်းတော့တူတူတူအောက်ကမြင်မပါဘူးဩစာတော့ရကွာရေးညဇွဲနေဇွဲဟာငါငါအားတဲ့အချိန်ဆွဲတာမင်းလုံးမဟုတ်ပါဘူးမင်းကတခါတည်းရက်ကျော်ဆွဲပါလေရက်ကျော်တော့မှာကိုရန်လေးရှင်ဩမင်းကြီးရောက်ရေးလာကိုရန်လေးရှင်တဲ့ကိုရရဲ့ရှင်းပေါ်ပေါ်မြောက်ပါမြောက်ကြီးမင်းမင်းတော့ကွာပပစားတာချစ်လို့ပင်းစားတာစိတ်ဆွနဲ့ကိုရလေးတဲ့ကိုရလေးကဘယင်ဝေစားနဲ့ဝေးလိုက်ပြန်တော့လဲတီတန့်ခံရတဲ့ဥပရိယုတ်ကြီးနဲ့အရန်လိုက်ဖက်တာပဲဟုတ်ကဲ့ကျမကတော့ကိုရလေးနတ်သမီးတစ်ပါးပါပဲအော်နတ်သမီးလေးရရာကိုရလေးရဲ့ဘယင်ဝေစားနဲ့ဘေးနားမှာရှိတဲ့နတ်သမီးတွေမိဖုရားတွေကမောင်တော်ဖုရားတို့အရှင်မင်းကြီးတို့ခေါ်တယ်လို့မျိုးသမီးရတော့မခေါ်ခြင်းဘူးတဲ့သူမလို့ခေါ်တယ်သမီးရဘယံလေးကိုထူးထူးခြားခြားကိုကြီးလို့ခေါ်ခြင်းနဲ့ကိုကြီးလို့ခေါ်ခြင်းလားပုံအမည်မဖော်လို့သူမတန်းစိန်တိန်တိန်တိန်နဲ့မဖော်လို့မတန်းစိန်အကိုရလေးဟာခေတ္တချစ်တယ်ခါတော်မီမီပဲလားဟင်လဲမလားမင်းကျွန်တော်နဲ့ကျွန်တော်ကိုကြီးလို့မခေါ်ခြင်းတာဘယ်လိုလဲကိုကြီးလို့ခေါ်ခြင်းလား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 အကိုကလည်းပြောလိုက်ပြီခေါ်ခြင်းတယ်လို့ခေါ်သူ့တဘောလို့ပြောလိုက်ပြီဘယ်လိုပြောအေးကဲခေါ်ခြင်းတယ်လို့ခေါ်သူ့တဘောကဲကိုကြီးလို့ခေါ်ခြင်းတယ်လို့ခေါ်သူ့တဘောတဲ့ဟေးဒီမဲ့ကိုကိုကြီး